้กว่าแล้วคือตรีมาจ้ะรอจารย์รู้ดีอ่ะดีอ่ะ6แช่บาลาอยู่ป่ะเนาะดีอ่ะ6แช่บาลาได้อาการจ้ะรอตัวดีอ่ะกูจะชินตัวอารมณ์มา3ย่อส่วนอารมณ์มา8400เลยนะป่ะเนาะဒီกองนี้มาก็ V2 นี่มาจ้ะรอตัวဒီတန်ခွာထဲမှာနျူဖယ်မီအဆင်းအောင်လေးလင်းနေရင်ဖရီးနေတာပေါ့ဒါလို့အဲ့မီလေးပြောက်နေတဲ့အချိန်ဆိုရင်ဒါဇီယာ1 2 3 4 5ထဲရနော်အခုခုခုနပြောလို့ပဲအခုခုပေါ့ဒါနဲ့ V3 မှာကျတော့ဘာဂီယာဝင်လဲဆိုတာပါကျွန်တော်တို့အကြည့်ကိုရတယ်ပေါ့နော်ဒီမှာတော့နျူဖယ်မီလေးအဆင်းအောင်လေးပဲပါတယ်ပေါ့နော်ဒီမှာအဆင်းအောင်အပြာနှူးကျိုးလေးပဲပါတယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုရင်တို့ပွန်ရနေတက်လာတာကဘာလဲ V2 အနေနဲ့ V3 အနေနဲ့ဘာရှိလဲအစုရောဒီနှစ်ချောင်းရှိတယ်နော် V2 အနေနဲ့ V3 အနေနဲ့ပွန်ရတက်လာတာပြောင်းဒီနှစ်ချောင်းရှိတယ်အစုနှစ်ချောင်းအနေမှာစလို့နေတာဆိုရင်ဒိုင်းဟောက်ဆော့ကထိုးတိုင်းမှာဆိုရင် AC ဘောက30လေပါအဆုံးဆွဲရင်150ကျော်ဝင်းကျင်တော့ဒီကျွန်တော်တို့ကတက်ပေးရမှာပေါ့เนาะအဲ့ဒီကွမ်းရနေတာပြီအောင်ကျူးနှချောင်းကဘယ်ကိုသွားလဲဆိုရင်ကျွန်တော်တို့ကဒီမှာဒိုင်အုပ်ကိုသွားတယ်เนาะဒါကျွန်တော်လိုင်းမောင်ကြီးကိုလည်းတစ်ခါလေးမှကြာဆရာကြီးကျွန်တော်ဒီမှာဒိုင်အုပ်တက်ချင်တာဒိုင်အုပ်ကကျူးတွေပြက်နေတယ်ကျွန်တော်ဘယ်လိုဆက်အမှန်မသိဘူးကျူးကဘယ်လိုဝင်လာလဲပေါ့တေယုတ်ဘိန်းနဲ့တူလားမတူဘူးလားအဲ့လိုမျိုးတွေမေးလာတာရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီမှာဆိုကျွန်တော်တို့ကကြည့်လိုက်မှာဆိုရင်ဒီမှာ socket ကိုเนาะဒီဒိုင်အုပ် socket ကိုကျွန်တော်မေးတာမင်းနဲ့ပေါ့เนาะမီတာမင်းနဘက်ကိုကြည့်လိုက်မှဆိုရင်ဒီနံပါတ်1ငုတ်ကအဖြူနံပါတ်2ငုတ်ကအနက်နံပါတ်3ငုတ်ကအနီနံပါတ်4ငုတ်ကအဖြူနော်ဖြူနက်နီဖြူနော်အဲ့တော့ကျွန်တော်ကသူကငုတ်မတားဘူးလေအဲ့တော့ကျွန်တော်ဒါဒိုင်အုပ်ပေါ့နော်ဒါကျွာ55နဲ့အစငါ V2 နဲ့ V3 ကြံတန်းအောင်ကြတော့မတူတော့ဘူးเนาะမတူတော့ဆိုတာဒါနဲ့ကျွန်တော်ကတန်းအောင်ကိုတက်လို့ရတယ်အစငါဟာပဲနေနေ F ဇလက F ဇကဟာပဲနေနေ M ဇလကဟာပဲနေနေကျွန်တော်တို့ကတက်လို့ရတယ်ပေါ့เนาะဒါနဲ့တို့ကဘာလေးတွေမတူဘူးဆိုတော့ကျွန်တော် socket လေးတွေမတူဘူးပေါ့เนาะဒီ socket လေးတွေမတူဘူးအဲ့တော့ point အနေတက်လာတဲ့เนาะ AC ဘောကဆလိုးအနေထား AC ဘောက30เนาะ lever အဆုံးဆွဲရင် lever အဆုံးဆွဲရင်ကျွန်တော်တို့ကဘယ်လောက်ထူသွားမလဲဆိုရင်150ကျော်ဒီ AC ဘောကတက်ပေးရမယ်ပေါ့เนาะတန်းအောင် socket ထုတ်ထားတဲ့အချိန်ဆိုရင်အဲ့ဒါအကူပဲကိုတက်တက်ထားပြီးတော့နံပါတ်1ငုတ်ကအဖြူပါနံပါတ်2ငုတ်ကအနက်ပါနံပါတ်3ကအဖြူပါနံပါတ်4ကနံပါတ်3ကအနီပါနံပါတ်4ကအဖြူပါပေါ့နော်နော်ကျွန်တော်ကဒီဆလက်တာရဲ့ဆလက်တာကိုကျွန်တော်ကအင်ဒူတန်းမှာထားမယ်အမြောက်30မှာထားမယ်အမြောက်30မှာထားပြီးတော့ကျွန်တော်တို့မီတာလက်တန်မီတာကိုကောင်းမကောင်းကျွန်တော်တို့ကပရော့တန်နှချောင်းကိုထိကြည့်မယ်အဲမီတာတက်တယ်မီတာတက်တယ်မင်းတို့ကျွန်တော်ကတိုင်းကြည့်မယ်အဲ့ကျွန်တော်ကပါတီယိုဘင်းတီယိုဘင်းလေးစားထံဟုတ်ဝါဝါထံဟုတ်ကိုတိုင်းတယ်လို့ပဲအနီယိုအနီနဲ့ထောက်နော်အဖြူကိုအနက်နဲ့ထောက်ရင်မီတာတက်ပေးရမယ်ကျောင်းမြန်ထောက်ရင်မတက်ရပါနောက်တစ်ခုကဝါဝါအဖြူကိုအနီနဲ့ထောက်ခုနကကျွန်တော်တို့ဒီအနက်ကိုအနက်ထောက်လိုက်ရင်တက်ပေးရမယ်ကျောင်းမြန်ထောက်ရင်တက်မပေးရပါနော်ဒီတော့ရန်တန်အောင်ရဲ့သဘောတရားအရာအနီယိုအနီနဲ့ထောက်အနက်ကိုအနက်နဲ့ထောက်မှသာကျွန်တော်တက်ပေးရမှာဒီမှာကကျွန်တော်ကဒီငုံမှာနံပါတ်3ငုံမှာကအနီရှိနေတယ်နံပါတ်ကျွန်တော်တို့အဲ2ငုံမှာအနက်ရှိနေတယ်ဆိုတော့ကျွန်တော်ကကျွန်တော်တို့ဒီမှာနော်အနီယိုအနီနဲ့ထောက်မယ်အနက်ကိုအနက်နဲ့ထောက်မယ်မတက်ဘူးလားတက်တယ်နောက်တစ်ခုကနော်နောက်တစ်ခုကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့เนาะဒါဆိုရင်ကျွန်တော်တို့အဖြူကျိုးပွန်ရနေတာအဖြူကျိုးဝင်နေငုတ်ဒါကကျွန်တော်တို့ ground စဒါကကျတော့ကျွန်တော်တို့ကအနီစဒါကကျကျွန်တော်တို့ကအဖြူစเนาะအဲ့တော့ကျွန်တော်တို့ကအနာမီတာရဲ့เนาะဆက်တဲ့ selector suit into down ကျွန်တော် selector ရဲ့ခလုတ်ကိုအမြောက်30မှာထားပြီးတော့အနီကံကိုအနီကို proton အနီကိုအနီငုတ်မှာထောက်ပြီးတော့ proton အနက်ကိုကျွန်တော်တို့ကအဖြူငုတ်မှာထောက်လိုက်ရင်မီတာတက်ပေးရမယ်အဲကြောင်းမြန်ထောက်ရင်မတက်ရပါအဲ့တော့ proton အနီကိုအဖြူကျိုးမှာထောက်ပြီးတော့ proton အနက်ကိုအနက်စမှာထောက်ရင်တက်ပေးရမယ်ကြောင်းမြန်ထောက်ရင်တက်မပေးရပါအ
อันว่านี่โยนี่น่าเท่าไหมอันนั้นกูนั่นเท่าไหมได้ไปยาไหมก็อันนี้โยนั่นเท่าไปด้วยอันนั้นกูอันนี้เท่าอย่างจำนั่นเท่าอย่างมันได้ยาบ้างเนาะทางของทางนี้เลยบ้างเนาะแล้วรู้อันนั้นกว้างนี่แต่ละอีซีบัวเนาะทางของสกัดดีเนาะทางของสกัดจะจีบีบ้างทางของสกัดปงดังเลยบ้างเนาะทางของสกัดปงดังนี่จะจีนเราจีบีทำไหมผิวอันนั้นนี่ผิวเนาะลีลาออกมาไอ้รู้แล้วดีกว่านั่นแหละไอ้สีบัวกาถางกูรักกูเลยได้ถางเท่าเหมือนกันเนาะถางกันมาได้เส้นดีสีบัวเปลี่ยนเช่นนี้เนาะไปหูตัวมาเลยส่วนที่เราดูว่าเนาะไปหูตัวมาเลยส่วนที่ว่าเนาะตัวดีแต่ชาเชนเราเลยบ่เนาะเพราะฉะนั้นเราดีกว่าเราจะเราว่าดีดีไปเลยบุ้มมาก่อนเนี่ยชาเชนเลยมาวันไหนเดี๋ยวเนาะแต่เลยไม่ยานไหนมึงเราดูว่าโตมีดเลยเจ้าไหนเราที่มาบาร์เนี่ยไม่พี่ต้องไม่พี่ต้องเซ็นอันบีอาพี่บาร์เนี่ยไอ้เราไอ้พี่เจ้าหนี้แกไหมตัวมึงไอ้เรื่องลิบุมาก้ามูส่วนกันเราว่าชาติเนี่ยไม่ยากเลยพิจารณาอยู่เนี่ยแหละชาติเนี่ยมึงวันนี้พิจารณาอยู่เนี่ยแหละจูนายเนี่ยเราคือว่าต้องมีเจ้าเดียพิจารณาอยู่เนี่ยแหละจูนายเนี่ยต้องคุยกันมีเรื่องมาลาลาบ่เนาะไอ้พิจารณาอยู่เนี่ยจูนายเนี่ยเนาะเราแต่ว่าการที่เราอะไรนิยมจูอ่ะเราเป็นวันนั้นเลยส่วนยังแสดงชาติเนี่ยเรื่องลิบุเนาะแสดงชาติเนี่ยเรื่องลิบุเดียวเราวันนี้เนาะแต่ว่าการทลายเนี่ยมีจู่ว่าจันทร์เราไปวันนั้นเลยส่วนเนาะเสด็จชาจันทร์เราลีบูเรียวจันทร์เราวันนี้เนาะมาเสด็จชาจันทร์เราลีบูเรียววันนี้เนาะเสด็จชาจันทร์เราลีบูเรียวจันทร์เราวันนี้ยาเดียวแต่ว่าการทลายเนี่ยนิยมจู่เลยฮะเสด็จชาจันทร์เราลีบูเรียววันนี้เสด็จชาจันทร์เราลีบูเรียนี่มาเดชินตัวบาลูกเลยส่วนไอ้นิจู่เลยดีต้องใช้อันเบียเมมพิวแคมป์ตัวเมมพิวอันนี่มาเดชินที่มาจันทร์เราดีสุดหน้าอย่างหัวกูตัวเลยสุดท้ายงูมาจะจะมาสุดท้ายมันจะจะจีจีเมสส่วนที่มาสุดท้ายมาปอดเนาะที่มาอันเนี้ยเนี่ยที่ว่าบีเนี่ยบีสุดท้ายก็บีเอทีบีเอเอาไว้แบตเตอรี่ปั๊กกูจอดาบะเพราะว่าที่ว่านี่มาจะเราที่ว่าที่งูนั่งงูกูป่วยนั่งคู่กูจันทร์เราว่ามาแต่ลุไม่ยาวเนาะมาแต่จันทร์เราว่าต้องมีที่ไปลามามาหกคู่เนาะจันทร์เราว่าที่มาส่วนที่มาจีบยาลีบาด้วยละจีบยาลีบาลงจันทร์เราแถวงั้นทั้งหลายนิยมจูว่าต้องเซียนบีอาเมนพิวแคมป์เราเมนพิวอันนี้มาแต่เช่นจีบยาลีจีบยาลีไปมาที่มาบีสู้ยี่ท่าเลยดีสุดแล้วก็ BDD อย่างวันที่ปฏิวันนี้ก็เราต้องพารู้สึกปฏิวัติชาติยังต้องไม่แม้ที่จะเรียกดิ้งก็ว่าปฏิวัติยามาแล้วนะปฏิวัติก็งงกูแต่ปฏิวัติมาปฏิวัติมาเนี่ยงจูดูจีสิเลยไอ้จูดูจีอุตแต่ปฏิวัติมาที่ก่อนจะพารู้สึกสตาร์มอร์ดาที่ตัวมันก่อนแต่ปฏิวัติมาที่มาเอ็มเอ็มสตาร์มอร์ดาสตาร์มอร์ดาที่ตัวมันก่อนแต่ปฏิวัติมาเนาะดิ้งงงกูมาแต่รู้เลยไม่ยากกูไอ้เราจะนึกว่าคุณอาถ้าองค์ก็ทำอะไรเนี่ยงจูเลยฮะเนาะต้องเซียนปฏิวัติไม่พูดคำเดียวปฏิวัติแล้วชาติยังต้องไปแต่รู้ตู้ยาดีสาวมัวจารอเนาะที่อันนี้ไอ้มาเนาะเออตาอันนี้เนี่ยทราบบ่เนาะตาจารอจะได้ชาจินโรลี่เนี่ยสวยกว่าจะได้ชาจินโรลี่เนี่ยดีกว่าสวยกว่าสวยกว่านักกูบ่เนาะตาจะได้ชาจินโรลี่บุยเนี่ยสวยกว่านักกูตาจารอจะนึกว่าปฏิญาณในปีรอปฏิญาณในถามกันในทัวร์อะไรอันนี้ยองจูฮาต้องเซียนปีอันไม่พูดกันปีรอปฏิวัติชาจินตัวไม่ก้องปีไม่ก้องนั่นกูว่าปริยาชินีเนี่ยปัวแล้วต้องเซียนปีอันไม่พูดกันในมาเดือนที่นี่จูดายเนาะที่นี่จูดายไหมที่งงที่นั่งก็รอมาดีแบบบูนี่ละเนาะกูสกัดแต่ทามาต้องพูดมาอย่างรู้หมดที่นี่นั่งก็ดีบูนี่ละเนาะไอ้นี่นั่งก็จะรู้เนาะที่มาชี้เนาะที่มานี่จูนนี่จูนเนี่ยช่างด้วยละย้อนจะรอถามกันในลาเรก่อนถามกันในลาเรก่อนที่มาเนาะต้องเซียนปีอันไม่พูดกันปีเราชาจินตัวไม่แม้ที่ว่าอย่างที่งงนะกูว่าปูนี่ละพี่ดีตัวที่พักการเนี่ยมาแต่เสียนิยมจูบเพียที่มาหน้าช่องเปลี่ยนทัดตัวเลยหน้าช่องว่าเบลเปลี่ยนทัดมาเลยส่วนจันทร์รู้ว่าโตเลยเปียมาเนาะไอจีบีลูกคนเอนจิเนียร์เช่นบอกว่าโตเลยเปียมาเนาะลูกว่าไปเลยส่วนจันทร์รู้ดีน้องมาชินีเลยเนาะน้องมาชินีเลยจันทร์รู้ว่าปังอารุลีเนี่ยเนาะปังอารุลีอยู่เลยป้อนกระทาเลยเนาะปังอารุลีเนี่ยอยู่เลยป้อนกระทาเลยเพราะฉะนั้นเราที่ปังอารุลีมาเลยลิงก์อุบาร์เลยเนาะปังอารุลีมาเลยจันทร์รู้ว่าดีนิยมจูบอ่ะพอดีอะไรเนี่ยนิยมจูบอ่ะเนาะป้องกันทาบีรออเปียงจูบเปลี่ยนชั่วไปยามาอเปียงจูบเปลี่ยนชั่วไปรอปังเอาป้องไปยามาปังเอาป้องไปกันมานะกูร้องอ่ะปังเอามาอัจฉริยะไปดีปังเอาเลยเมื่อไหร่เนี่ยที่ยานี่คือว่าที่รู้เลยอ่ะปริยาลาเรียนนี่จูบอ่ะรู้เลยอันนี้มาเดี๋ยวเสียอเปียงจูบเปลี่ยนชั่วตาบูสุระก็สวยกว่าลูลูพูดรู้เลยสวยกว่าลูลูพูดอ่ะป้องนู้รู้เลยเนาะสวยกว่าลูลูพูดอ่ะป้องนู้รู้เลยอันนู้นกูอีซียูอ่ะไปเลยอีซียูอันนี้เราพิวาจูเล่นไปเลยป้องกูต่อชั่วอันนี้วันนี้พิโรไปเลยต่อเถอะก็ต้องมาในวิศวะนะที่บางคนเรียนเสียกันว่าบางวันยูงจูอ่ะที่ยาวบิดาอันนั้นก็จะรออีสี่วันในปีรออินเจอบูเจ
เดี๋ยวดีเซลซี่ยยาวไปสุดแล้วเนี่ยอีซีวันนี้เป็นโน้ตบุ๊กทั่วไปบีดอยี่บุยเอเช่นบีดอเนาะอินเจเนียร์ซีเรียยี่บุว่ายี่ดังกี่เรียกว่ายาวไหมยี่ดังกี่เรียกเอคันบีดายี่เออินเจเนียร์ว่ายาวบีดอยี่บุยเอเช่นบีดอดังกี่เรียกมายาวแล้วยี่บุรีกูพัลลูบียามาเลยสุดเนาะเอคันบียามาเอคันมุดว่าปังงานเลยยามาปังงานเลยมุดว่าปังงานรอลินาดีสาวทาร์เรปังงานมานักงูเนี่ยอาชาทาร์เรดูว่าจะปังงูรอลี่ยานี่ทั่วไปเลยรอลี่ยานี่ทั่วไปบุษราโรลี่เรียกว่าปังกันทาร์กับปริยาลาเรนิยองจูนิยองจูอาบยองจูพี่เป็นทั้งบิดอปังงานอุบิบุษราก็สักวันลุลูฟูรุเลยสักวันลุลูฟูรุอาบังนูรุเลยอาบังงูตัวที่นิวานี่ปิดทาร์บิดออันนู้นก็จะรออีซีอยู่อินยมุจินตยาดิกลิเซจิยาเราเชื่อมาทั่วไปเลยดูก็มาอีชิน่าทั่วไปอะไรสุดมาฮอบูว่าเลยส่วนอีซีดีเซน่าก็แล้วบิดอเนาะเรียนบูเรใช่ไหมเอ็นยังบูจริงแต่ยาดีกรีเซซี่ยาวบาบิสุดาดูว่าเรียนบูเรบ้านอีซีจีสนาอีซีอยู่บลูเรียนบูอะไรบัวเนี่ยเรียนบูเรบลูเรียนบูเลยสุดาเอ็นยังบูจริงเนาะ0.7พันล้านเอาไปสิ่งอะไรเนาะถ้าปังอารอลี่ลีบ้านเนาะအဲ့တော့ပန်ငါလေပန်ငါရလေးဆိုတာကကျွန်တော်ကပန်ငါမှာလေဝတ်တော့အပေါင်းလို့လေလိုအပ်တဲ့အနှုတ်ကို body ground လာတဲ့အနက်ကျွားနေပြီးတော့အတီချတာပြီးတော့အပေါင်းကို relay ကနေပြီးတယ်အပြောင်ကျွန်းနေပြီးတယ်အပြောင်ကျွန်းကဘယ်လို relay တွေကနေမှတဆင်ပန်ငါကိုပြီးတယ်အနီအောင်ကျွန်းကနေဝင်ပြီးတော့အဲ့တော့ဝင်လာတဲ့ဟုတ်ဒီ ECD စင်ကအင်ဂျင်ဘူဂျင်တရားတကြီးဆက်စီရောက်ပြီလို့တရင်ပူတာနဲ့ထုတ်ပေးပါတယ်ဒါပန်ငါတော်လေးလေးပေါ့နော်နားကျွန်တော်ကနော်ပရိယလာတဲ့နော်ဓာတ်ဟုတ်ကထွက်လာတဲ့အနီအောင်ကျိုးက30ဟာမင်းပြူခံပြီးတော့ချာကျင်လဲတွန်းပေးသလိုပရိယရှိနေတဲ့ဘဝကိုလည်းအနီအောင်ကျိုးအဖြစ်ပြန်ထွက်လာပြီးတော့ပန်ငါတော်လေးရဲ့ point ကိုလည်းပေးသလိုနောက်တစ်ခုကဘယ်ကိုလဲပေးသေးလဲဆိုရင်နောက်တစ်ခုကဘယ်ကိုပေးတာလဲဆိုရင်နောက်တစ်ခုကတော့ကိုပေးတယ်အနီအောင်ကျိုးကနော်นีออนจูเลียต่อไปเลยใช่ไหมเนาะไอ้นีออนจูเลียดีรีบวันนี้ถอดอะไรนีออนจูเลียต่อไปเลยไปเลยไอ้เราต่อพอได้แต่คำว่ายามาฮ่ามาออโต้เบย์แมนนี่นี่กีอาเบย์แมนนี่นี่วีดูเบย์นี่นี่วีดรีเบย์นี่นี่วีวันแมนนี่นี่นี่วันนี้เราหนูถอดเลยถอดเอามาตัวหนูยาวนะช่องเปลี่ยนถอดเลยแต่ช่องวันจะเราไล่เดินมาให้ผมไปเลยโอ้มาหุ่นหนูสกินเนอร์ดันบูดูเนาะปังอารุลีสวยกว่าอับบองหนูฮัลโหลနော်ပန်ငါရလေးရဲ့ဆွဲကွိုင်အပေါင်းတို့စတက်ချာချင်းရလေးရဲ့ဆွဲကွိုင်အပေါင်းတို့ဟုတ်လားသူက lighting ဘိုင်းတွေကိုအဓိကပေးတယ်ပေါ့နော်နောက်ဆိုင်းလင်းမီးတွေတို့ဒိုင်ကွက်အလုံးလုံးဖို့တို့အဲ့ဒါတွေကိုပေးတယ်တော့ထွက်ကနေပြီးတော့ညောင်းနှချိုးခွက်ထပ်ပြီးတော့တစ်ချောင်းက lighting ဘိုင်း lighting ဘိုင်းဆိုတာခုနပြောလို့ပေါ့ဟွန်းနေရှေ့ပရိဆွီနောက်ပရိဆွီနောက်ဆိုင်းလင်းမီးဒိုင်ကွက်အလုံးလုံးဖို့ဒါတွေကိုပေးရတယ်နောက်တစ်ခုကစတက်ချာချင်းရလေးရဲ့ဆွဲကွိုင်အပေါင်းပန်ငါရလေးရဲ့ဆွဲကွိုင်အပေါင်းဒါမျိုးတွေပေးရတယ်တော်လာအညွာတနေ့တစ်ချောင်းကကြဘယ်ကိုသွားတာလဲဆိုရင် तू อ่ะเนาะညာဘက်လက်ကင်မှာရှိနေတယ်နာကျွန်တော်တို့เนาะကျွန်တော်အင်ဂျင်စတော့အင်ဂျင်စတော့လဲကိုသွားထလာတဲ့အညွာနေဝင်ပြီးတော့နီးဖြူပြန်ထွက်သွားတယ်เนาะအင်ဂျင်စတော့လဲကိုသွားထလာတဲ့အညွာဝင်ပြီးတော့နီးဖြူပြန်ထွက်သွားတယ်နီးဖြူကနေမှာဘယ်ကိုသွားမှာလဲဆိုရင်မော်ဇယ်ကိုတော့ဖွင့်နာနေအပေါင်းပေးမယ်စီပန်းကိုတော့ဖွင့်နာနေအပေါင်းပေးမယ်ပလက်ကွန်ကိုတော့ဖွင့်နာနေအပေါင်းပေးမယ်ဒါနဲ့เนาะအဘွေတူကြတာဖြစ်တဲ့ FID ကိုကြတော့ FID အတွက်လိုအပ်တဲ့အပေါင်းဘွားကိုကြတော့တော့ကျွန်တော်တို့ engine store ကနေထွက်တဲ့ new view ကနေပေးတာမျိုးမဟုတ်ဘဲနဲ့ခုနကတော့အထွက်အညွာနေပြီးတော့ lighting mine ကိုပေးတဲ့တော့အထွက်အညွာနေမှာတစ်ဆင့်ပဲသူက FID ဘက်ကိုယူထားတယ်အဲ့တော့ engine store ကထွက်လာတဲ့ကျွန်တော်တို့သိရမှာ coin ထွက်လာတာပြောင်ကျုံတစ်ချောင်းဒိုင်အုပ်ထဲကိုဝင်တယ်ဒိုင်အုပ်ကနေအနီးကားအဖြစ်ပြန်ထွက်တယ် battery ကို charging တွန်းပေးတယ်30 ampere မင်းပြခံပြီးတော့ဗတီယိုမှာကောင်းနေတယ်ဗလီဘူးမှာကောင်းနေတယ်ဆိုရင်ဗတီယိုရဲ့ရှိနေတဲ့အားကအနီရောင်ဖြစ်ပြန်ထွက်တယ်တော့ဟိုသွားတယ်တော့မလိုက်တဲ့ကအမညူရောင်နှစ်ချောင်းပြန်ထွက်တယ်တစ်ချောင်းကလိုက်တင်မိုင်းနေသွားတယ်လိုက်တင်မိုင်းဆိုတော့ဘာလဲကွင်းနေစီဂနယ်အတန်ဘူးတွေရှေ့ပရိစီတွေနောက်ပရိစီတွေနောက်ဆိုင်းလင်းမီတွေနောက်နံပါတ်ပြမီတွေနောက်ဒိုင်ကွက်အလုံးလုံးဖို့နောက်တစ်ခုက FID လို့ခေါ်တဲ့ Fast Side Solo Night Bar လေထိန်းဘားကိုလည်းကျွန်တော်တို့ဘာလဲဆိုတော့တော့ဖွင့်တာနဲ့အပေါင်းဖို့ကပေးရတယ်ဟောနောက်တစ်ခုကကျတော့တော့ထွက်လာတဲ့အညူကကျတော့အင်းရစတော်တွေဝင်ပြီးတော့နီဖြူအဖြစ်ပြောင်းပြီးတော့တော့ဖွင့်တာနဲ့နော်ဇယ်ဟိုအပေါင်းစီပန်းဟိုအပေါင်းပလက်ကွိုင်ဟိုအပေါင်းเนาะအဲ့ဒါမျိုးတွေနော်ဇယ်ပလက်ကွိုင်စီပန်းနောက်တစ်ခုက ECU เนาะ ECU လို့လို့ဖို့အတွက်တော့ဖွင့်တာနဲ့ main power supply တွဲဖို့အပေါင်း power supply တွဲဖို့ပေးရတယ်เนาะအဲ့တော့
ဒီအင်းရစတော့အနေထွက်လာတဲ့နီဗူလေးဟာနော်ဒါပလန်လေးကိုရှင်းပြတာပါအနေချင်းပေါ့ဒါတော့လိုတဲ့သူယူပါမလိုတဲ့သူကတော့မယူလို့ရပါတယ်ဒါဆိုတော့ကျွန်တော်တို့ကဒီမှာသင်တန်းသားတွေကိုတော့ရှင်းပြပြီးဖြစ်တယ်ပေါ့နော်ကျွန်တော်ရှင်းမပြလဲရတယ်ဒါနဲ့လည်း line ပေါ်ကနေပြီးတော့ကျွန်တော်နော်အဲ line ပေါ်ကနေပြီးတော့တချို့ကြတော့မေးမိနေရလေးတွေရှိလို့နော်မေးတဲ့ညီကိုလေးတွေသူတို့သိရအောင်ဆိုပြီးတော့ဘာကြောင့်စံကေမာဆိုတာကအခုလိုမျိုးထိတွေ့ပိုင်ခွင့်ဟုတ်လား customer ကပေးချင်မှပေးမယ်နော်အဲ့တော့အဲ့တော့တော့ install နဲ့ထွက်လာတဲ့ new view ဟာเนาะ nozzle ကိုအပေါင်းပေးတယ်စီပန်ကိုပေးတယ် plug coin ကိုပေးတယ်ပြီးတော့ nozzle နဲ့ plug coin အတွက်เนาะ nozzle plug coin စီပန်အတွက်အနှုတ်လိုတယ်အနှုတ်ကိုကြတော့ ECU ကနေထုတ်ပေးတယ်ဒါနဲ့ ECU ကကိုယ်ပိုင်အရေးချင်းလားမဟုတ်ကိုယ်ပိုင်အရေးချင်းလားဆိုတော့မဟုတ်ဘူးအောက်မှာရှိနေတဲ့ CKB လို့ခေါ်တဲ့ crunchet position sensor ကနေပြီးတော့တန်လိုက်ဘူးဆက်တဘူးကိုဖြတ်သွားတဲ့အထဲကနေမှ C timing ဝင်ရောက်ရင်တစ်ခါ mid timing ဝင်ရောက်ရင်တစ်ခါသတင်းပို့ပေးရတယ်ဟုတ်လားတော့ဒီစီမံတာတိုင်မင်ရှိတယ်ပလန်မီပေါက်တာတိုင်မင်ရှိတယ်အဲ့တော့ဒီဖြတ်ကွိုင်လေးဟာတန်လိုက်ဘူး၁၁ဘူးကိုဖြတ်တိုင်းဖြတ်တိုင်းအဲ၁၁ဘူးလေးကနေမှမီတိုင်မင်ရဲ့စီတိုင်မင်ရဲ့ကိုရွေးကောက်ပြီးတော့နော်ဆယ်စီပြန်ရမယ့်အချိန်ရောက်ပြီဆိုတာနဲ့ ECU ကိုသတင်းပို့တယ်အဲ့အချိန်မှာ ECU ကအင်ဂျင်တာနော်ဆယ်ကောင်းကိုအနှုတ်ဘွားထုတ်ပေးပြီးတော့နော်ဆယ်ခောက်တယ်နော်ဆယ်ခောက်တော့ပန့်အတွန်းထားတဲ့စီကဘာလို့လဲပန့်အတွန်းထားတဲ့စီကနော်ဆယ်ကနေပြီးတော့နော်ကွန်မန်းချင်းချမ်းမှာမီလောင်ကန်တဲ့ကိုထိုးသွင်းပေးတယ်ထိုးဖြန်းပေးတယ်နောက်တစ်ခုကအောက်မှာရှိနေတဲ့ CKB လို့ခေါ်တဲ့ crunchet position sensor လေးကပါလဲပလက်မီပေါ့ရမယ့်အချိန်မှရောက်ပြီဆိုတာနဲ့ compression stroke ဆုံးကန်နီးနော်20ဒီဂရီအလိုမှာပလက်မီပေါ့ရမယ့်အချိန်မှရောက်ပြီဆိုတာနဲ့ပါလဲ ECU ကိုသတင်းပို့တယ် ECU ကပလက်ကွန်ကိုအနှုတ်ဘွားပေးလိုက်တယ်နော်ဘလို့ပလက်ကွန်ကိုအနှုတ်ဘွားထုတ်ပေးလိုက်တယ်စီပန်းကရတော့မဟုတ်ဘူးဘာဖြစ်လဲတော့ခွင့်ရ20 second transistor ကအနှုတ်ဘွားပေးပို့မှုအကြောင်းက20 second စီပန်းမော်တာလဲရတယ်စံနှိုးရင်ကြတော့သူဒီစံနှိုးတဲ့အချိန်ကနေပြီးတော့တော့မပိတ်မချင်းစီပန်းအတည်လဲပေးရမယ်နော်ဘာကြောင့်လဲဆိုတော့စီပန်းမှာလဲတော့တော့ဖွင့်လိုက်တဲ့အခါမှာတော့ထွက်လာအညိုကျိုးဒီအင်ဂျင်စတော့ခလုတ်တဲ့သူဝင်ပြီးအင်ဂျင်စတော့ခလုတ်ကနေမှတစ်ဆင့်နီးပြီးအဖြစ်ပြန်ထွက်ကစီပန်းမော်တာကိုအပေါင်းပေးထားပြီးအတွက်အနှုတ်ကို ECU ကနေပြီးတော့ CKB စင်စာမှကောင်းနေခဲ့တယ်ဆိုရင် CKB စင်စာကအင်ဂျင်လဲပြီးဆိုပြီးသတင်းပို့တာနဲ့ ECU ကစီပန်းမော်တာကိုအနှုတ်ဘွားကိုအတည်ထုတ်ပေးတယ်နော်ဒါလေးတွေပေါ့နော်နောက်တစ်ခုကဆိုင်ကလေးမှာပါတဲ့ IICB နဲ့ FID နဲ့လို့လို့ပုံလေးတွေမတူဘူးပေါ့နော် FID ဆိုတာကတော့တကယ်တော့ FID ရဲ့ FID ရဲ့တာဝန်ကလည်းမလုပ်ပြန်ဆိုတော့ဒီ slow အနေထားအတွက်လိုအပ်တဲ့လေပမာဏကိုမိလောင်ကန်နဲ့ကိုထည့်ပေးရတာပါပဲ IICB ဆိုတာကလည်း slow အနေထားလေပါမဆွဲခင်မှာလိုအပ်တဲ့လေပမာဏအနည်းများကိုမိလောင်ကန်နဲ့ကိုထည့်ပေးရတာပါပဲထည့်ပေးရတာဆိုရင်မဲ့မတူဘူး IICB ကလေထင်းပါနော်ဒီ FID ကကျတော့ solo night ပါ solo night တော့ကတ်တယ်ခွာတယ်ပေါ့နော်အဲ့တော့ solo night ပါလေးကပ်ဖို့အတွက်ကလည်းကျွန်တော်တို့ကယမဟာဒီမှာဆိုတိတာပါတယ်မှာ alpha ni socket လေးက app set ပဲနေနေ m slot ပဲနေနေ r5 v2 ပဲနေနေ v3 ပဲနေနေဒီလို socket အရောင်လေးလာပါတယ်เนาะ alpha ဒီမှာဆိုကျုံးနေချောင်းပါတယ်သူလိုလိုဖို့အတွက်အပေါင်းတို့လိုလေလိုအပ်တဲ့အပေါင်းကိုတောက်ခွန်လိုက်တဲ့အခါမှာတောက်ရထလာတဲ့အညူကနေပြေးဖို့ထားပြီးတော့လိုအပ်တဲ့အနှုတ်ဘွားကို ECU ကနေပြီးတော့ဝါနီယိုးလေးနဲ့ထုတ်ပေးတယ်ဝါနီယိုးလေးနဲ့ဘယ်ချိန်မှာထုတ်ပေးရလဲဆိုရင် CKB စင်စာကအင်ဂျင် level ဆိုတဲ့အကြောင်းကို ECU ကိုသတင်းပို့လိုက်ပြီးသတင်းပို့လိုက်တဲ့ကြပြိုင်နဲ့ဘာဖြစ်လဲ ECU က FID ထိမှာ solo night ပါတက်ဖို့အတွက်ကိုနှုတ်ဘွားထုတ်ပေးလိုက်တယ်ဒါပေမဲ့သူ့မှာကြတော့ timing ရှိတာဆိုတော့လည်းမရှိဘူးဒါနဲ့သူကဘယ်ချိန်မှာထုတ်ပေးတာလဲသူ့ရဲ့နှုတ်ဘွားကိုတော့အပေါင်းဘွားကတော့တော့ထွက်အညွှန်းနေတာဒါရောက်နေမှာပဲတော့မမိတ်မချင်းဒါနဲ့အနှုတ်ဘွားကတော့ ECU ကနေပဲလွတ်တယ်လွတ်ပေမဲ့ ECU ကခုနပြောလိုပဲ slow အနေထားဆက်စတင်နှိုးတဲ့အချိန်လောက်သာထုတ်ပေးတယ်အင်ဂျင်ပူနေရင်30စက္ကန့်လောက်ထုတ်ပေးတယ်အင်ဂျင်အေးနေရင်နော်စက္ကန့်လောက်ထိကိုအနှုတ်ဘွားကိုလွှတ်ပေးပြီးတော့ဒီဒီ slow အနေထားအတွက်ပဲ ECU ကအနှုတ်ဘွားပေးပို့လိုက်တယ်အဲ့တော့ slow အနေထားမှာ ECU ကနော်ဆက်စတင်နှုတ်တဲ့အခါမှာ ECU ကပေးလိုက်တဲ့အနှုတ်ဘွားနဲ့တော့ထွက်အညီကနော်အပေါင်းကရောက်နေပြီးအတွက် solo night ကပ်မယ် solo night ကပ်ပြီးတော့သူကလေလံချောင်းကိုဖွင့်ပေးမယ်ဖွင့်ပြီးတော့သူဒီအင်ဂျင်ပူနေရင်30စက္ကန့်လောက်ပဲဖွင့်မယ်အင်ဂျင်အေးနေရင်10စက္ကန့်လောက်ထိဖွင့်မယ်အဲ့တော့10စက္ကန့်လောက်ပြီးရတဲ့သူဒီ solo night ကြီးပြန်ပြီးတော့ကွာသွားတယ်ကွာတော့ဘလို့ကွာလဲဆိုရင်ECU ကနေပြီးတော့သူ့ကိုထုတ်ပေးထားတဲ့အနှုတ်ဘွားကိုဖြတ်တောက်လိုက်လို့သူက solo night ကပြန်ပြီးတော့ကွာသွားတယ်။ကွာသွားပြီဆိုတာနဲ့သူကပုံမှန် slow အနေထားအတွက်လိုအပ်တဲ့လေပမာဏကိုဒါအင်ဂျင်ထဲကိုထည့်ပေးတယ်။ဒါနဲ့ပုံမှန် RPM မရမချင်းပုံမှန်အင်ဂျင်ဘက်ရည်မရမချင်းကိုဘာလို့ပြီးလဲဆိုရင် ECU ကသူ့ကိုအနှုတ်ဘွားလှုပ်ပေးတယ်။ပုံမှန် RPM ရပြီနော်ပုံမှန်အင်ဂျင်လေပတ်မှုဖြစ်သွားပြီဆိုတာနဲ့ ECU ကသူ့ကိုပေးထားတဲ့အနှုတ်ဘွားကိုကျွန်တော်ဖြတ်ချလိုက်တယ်။နော်ဒါ FID နော်အဲ့တော့ကျွန်တော်တို့ခုနကပြောတဲ့ကွိုင်းတက်လာတဲ့ပြောင်းကျူးနှချောင်း
แต่ว่าเที่ยวเว้ยแต่ว่าในมาเที่ยวมียอมยันเที่ยวถ้าได้ใช้เราเรียบร้อยเว้ย